ပြည်ခေရဲ့ပိုင်းတွင်မှာအင်္ဂါဂျိုဘော်ကိုအာမမြင်လွှတ်တင်လိုက်တဲ့စက်ရုပ်ရင်ကနေပြီးတော့ရိုက်ကူးထားတဲ့အင်္ဂါဂျိုဘော်ကဓာတ်ပုံတွေနဲ့အတန်တွေကိုအမေရိကန်အာကာသစူဇန်လီလိုင်အေဂျင်စီ NASA ကထုတ်ပြန်လိုက်တဲ့သုံးမိနစ်ကြာဗီဒီယိုတွေရယူနိုင်ခဲ့ပါတယ်ဖေဖော်ဝါရီလနှစ်ဆယ်နှစ်ရည်နေ့မှာ NASA ကထုတ်ပြန်လိုက်တဲ့သုံးမိနစ်ကြာဗီဒီယိုပုံရိပ်တွေထဲမှာတော့ There are two microphones on the Perseverance vehicle. There's this microphone here, part of the Perseverance Yima. Audio microphone naku tapi lai pare. Ingajubo sene che, juo mien bi mo yau de che ma dongju bu pi pare. Dudia de kugaro super cam kriya ma tatha pare. အင်္ဂါဂျိုမြင့်နေပြင်ပေါ်ကနေအံဩစရာအတန်တွေဖမ်းယူနိုင်ဖို့သူတို့ကိုပဲအားကိုးနေရပါတယ်မျိုးလုံးပိတ်ပြီးဒီအတန်ကိုနားထောင်ကြည့်ပါအင်္ဂါဂျိုပေါ်မှာကိုယ်တိုင်ရောက်နေပြီးဒီအတန်တွေကြားနေရတဲ့ဆိုတာမျိုးစိတ်ကူးကြည့်လို့ရပါတယ်ဖေဗျော်ရီလ၁၈ရက်နေ့ကအင်္ဂါဂျိုပေါ်ဆင်းသက်ခဲ့တဲ့ရင်ကနေဂျိုမြင့်နေပြင်ပေါ်ကအတန်တွေကိုဖမ်းယူပေးဖို့နိုင်ခဲ့တာပါ So that gentle whirl that happens in the background, that is a noise made by the rover. But yes, what you Panga Leni the Lu Atan Tuduliga, Yinsiga Atamba. Sesegalo Jaro, Ingajuoga, the Gate Lee Titan, Jayabari. Ari Dan Rigoro, Perseverance Yema Tabilite, Microfongani, Panju B. ကဘာကြီးစီပြန်ပို့လိုက်တာပါဒီအတန်တွေကိုလိလဆန်းစစ်ချက်အရာတစ်စက္ကန့်ကို9မီတာနှုန်းလောက်လီတိုင်နှုန်းရှိတာကိုတွေ့ရပါတယ်ဒါကြောင့်အင်္ဂါဂျိုဘော်ကအတန်တွေကိုတကယ်ပဲဖမ်းယူနိုင်ပြီလို့ပြောနိုင်ပါပြီပြီးခဲ့တဲ့တစ်ပတ်က NASA ကဆေလုခဲ့တဲ့ရင်ကလေးမှာမိုက်ခရိုဖုန်းနှလုံးနဲ့ကင်မရာပေါင်း25ခုတပ်ဆင်ထားတာပါအင်္ဂါဂျိုဘော်ကကြောက်တုံကြောက်ခဲရီကိုကင်မရာနဲ့ရပ်ယူပြီးတရုပ်ခွဲဆန်းစစ်ပေးမဲ့စူပါကင်ကရိယာကိုတာဝန်ယူလုပ်ကိုင်းပေးနေတဲ့ သူတည်တည်တယောက်ကအခုလိုသုံးသပ်ပါတယ်မိုက်ခရိုဖုန်းကလည်းဖမ်းယူတဲ့အတန်ကြောင့်အင်္ဂါဂျိုဘော်ကလေတုကိုလေ့လာစူးစမ်းတဲ့နေရာမှာပြင်ဆင်မအာရုံကိုလည်းထပ်လောင်းရရှိစေပါတယ်ဒီမိုက်ခရိုဖုန်းတွေကြောင့်အင်္ဂါဂျိုစူးစမ်းလေ့လာရခဲ့တဲ့တစ်ခုကိုဖွင့်လှစ်နိုင်လိုက်ပါလိမ့်မယ်အင်္ဂါဂျိုဘော်ကလှပတဲ့ပုံရိပ်တွေမြင်ကွင်းတွေနဲ့အတန်တွေပါပေါင်းဆက်တွေ့မြင်နေအောင်
အရေးပြောသွားအောင်လုပ်တဲ့အချိန်မိုက်ခရိုဖုန်းကနေဖမ်းယူထားတဲ့အတန်တွေကိုမူတည်ပြီးတော့ကြောက်ခဲတူရဲ့တူတယ်နဲ့တိတ်တဲစာကိုခံမနိုင်မယ်လို့သိပ္ပံပညာရှင်တွေမျှော်လင့်နေပါတယ်။ Perseverance ရင်းမှပါသွားတဲ့ရဟတ်ယင်ပြန်တတ်တဲ့အခါမှာလဲအဲ့ဒီအတန်တွေကိုဖမ်းယူနိုင်ခြင်းရှိပါတယ်။ဒါအပြင်ဆက်ရုပ်ယင်ရဲ့ဆက်ပိုင်းမှာချူရင်မှုရှိမရှိဆိုတာကိုလည်းယင်ရဲ့အတွင်ပိုင်းလှည့်ပတ်တန်ကိုနားထောင်ရင်ခံမနိုင်ပါတယ်။အင်္ဂါကြိုပေါ်မှာအေးတပ်ပုံများပြီးတော့လေတုသိပ်သည်ဆအနေနဲ့အပြင်ကာဗွန်ဒိုင်အောက်ဆိုက်တန်ငွေတွေအများဆုံးရှိနေတဲ့အတွက်အဲ့ဒီကလာတဲ့အတန်ကိုလှူနာနဲ့ကြားတဲ့အခါအတန်တိုးပြီးတော့တုန်ခါမှုမြင့်နေတာမျိုးဖြစ်နိုင်တယ်လို့သိပ္ပံပညာရှင်တွေကသတိပေးပါတယ်။ Perseverance ဂျင်မှာမိုက်ခရိုဖုန်းတွေကိုအင်္ဂါကြိုစီပထမဆုံးအချိန်ပြဖို့ခေတ္တတော့မဟုတ်ပါဘူး။ NASA က1969ခုနှစ်မှာလှူတင်ပြီးတော့ပြတ်ကျသွားခဲ့တဲ့ Mars Polar Lander ယင်မှာလည်းတပ်ဆင်ပေးခဲ့ပူပါတယ်။2009ခုနှစ်တုန်းကလည်းအင်္ဂါကြိုပေါ်လွတ်တွင်ခဲ့တဲ့ Phoenix Lander ယင်မှာတပ်ဆင်ပေးခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီတုန်းကတော့အတန်ဖမ်းယူနိုင်ခြင်းမရှိခဲ့ပါဘူး။ပြီးခဲ့တဲ့ကြာရပတင်းလေးကလွတ်တင်ခဲ့တဲ့ Perseverance ယင်ကတော့အင်္ဂါကြိုပေါ်မှာတက်ရှိသက်တော်ရရှိမရှိစူးစမ်းရှာဖွေတော့မှလည်းဖြစ်ပါတယ်။ကျမနှောင်းလာပါ။